Okay, so let's check. So ကျွန်တော် audio နားထောင်ပြီးတော့ဖြေရတဲ့ဟာလေးမှန်တစ်ခေါက် check လုပ်ကြည့်ရမယ်နော်ပြီးတော့ရင် repeat each pair ဆို repeat ပြန်လုပ်မယ် so ကျွန်တော် audio နားထောင်ပြီးတော့တစ်ခါလေးသူ့နောက်ကနေ repeat လိုက်လုပ်မယ်ပြီးတော့ရင် and underline the main stress in both words so ကျွန်တော်ဒီ words နဲ့ခုလုံးမှာရှိတဲ့သူ့ရဲ့ main stress ပေါ့နော်စကားလုံးတစ်လုံးရဲ့ stress ကိုကျွန်တော် underline တားခဲ့ပြီ so ရမယ်နော် okay so တစ်ခါလေးအဖြေတိုက်ပြီးတော့လုပ်စရာရှိရလုပ်ရအောင် Let's listen. 6.9 Word endings. Reservation, reserve. Explanation. Explain. Repeat လိုက်လုပ်မယ်နော်တစ်ခါလေး Behavior, behave. stress ရဲ့ underline တာမယ် Invitation. Invite. Decision, decide. Student. Study. Collection, collect. Argument. Argue. Discussion, discuss. Fame. Famous. Difference, different. Expense. Expensive. Danger, dangerous. Success. Successful. Music, musical. Kindness. Kind. Possibility, possible. Health. Healthy. Okay so ကျွန်တော် listen and check လုပ်ပြီးသွားပြီဆိုတော့တစ်ခါလေးသူ့နောက်ကနေ repeat လိုက်လုပ်ပြီးပြီထင်တယ်နော် so ကျွန်တော်အခုဘာလုပ်ရမလဲဆိုတော့တစ်ခေါက်ပြန်ပြီးတော့ check လုပ်ကြည့်မယ် so ခုနလေးပြန်ဖြည့်ကြည့်မယ်ပြီးတော့ရင်ကျွန်တော် stress တွေဘယ်နှမှာရှိလဲဆိုတာကို underline တားကြည့်မယ်ရမယ်နော်ဒီလိုပြန်လုပ်ကြည့်အောင် so ပထမဆုံးကလကကျွန်တော် explain ရဲ့နောက်ဆိုတော့explanation so တစ်ခါ spelling ပေါင်းလိုက်မယ်ပြီးတော့ရင် stress တစ်ခါလေးတားခဲ့မယ်So EXPLANATION explanation. So ဒီမှာဆိုရင်သူရဲ့ stress ကဘယ်နားမှာဖြစ်yes explanation NA ဒီနေရာမှာရှိမယ်နော် So ချက်အရင်ဆုံးရေးဝလိုက်မယ်ပြီးတော့မှ stress တွေလိုက်တားလိုက်တော့ရမယ်နော် Okay so behavior behave နောက်တစ်ခု invite so သူရဲ့နားက invitation okay နောက်တစ်ခုက decision decide now student study and then collect so collection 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 okay and then argument now the discussion discuss okay you better chama famous or famous and then different so yeah now yes difference so T နဲ့ထွက်တဲ့ဟာနဲ့ C နဲ့ထွက်တဲ့ဟာနဲ့စုံတဲ့ဟာနဲ့မတူဘူးเนาะဒါဆိုရင် different ဒါဆိုရင် difference so နည်းနည်းလေး꿰အောင်ထွက် noun နဲ့ adjective နဲ့သိကြအောင်လို့နောက်တစ်ခု expense so သူရဲ့ adjective က expensive ကျွန်တော် noun အနေနဲ့သုံးမယ်ဆိုရင် expense ကကျွန်တော်သုံးဝေကိုပြောသူရဲ့ adjective ပြောင်းသွားရင်เนาะ expensive ဆိုရင်ဈေးကြီးတော့ဖြစ်သွားမယ်ရမယ်เนาะ
Okay, expensive. And then dangerous ဆိုတော့ dangerous ဆိုတော့သူ့ရဲ့ noun က danger. Success. Successful. And then music. Musical. And then kind. So သူ့ရဲ့ noun က yes, kindness. And then possible. So သူ့ရဲ့ noun က yes, possibility. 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 Okay, and the last one, health. Yes, healthy. Okay, so spelling check လုပ်ပြီးပြီဆိုတော့ zero stress ကို underline တာမယ်နော် So သူကနှစ်ခုလုံးမှာ both words ကိုတားခိုင်းတာဆိုတော့ zero အစကနေပြန်ကြည့်မယ် reservation. So ဒီမှာဆိုရင် stress ကဘယ်မှာဖြစ်မလဲvation. So VA ဒီနေရာမှာ zero stress လုပ်မယ် Now ဒီဘက်ကသူ့ရဲ့ verb ဆိုရင် resolve. So where yes ဒီနားမှာရှိမယ် resolve second syllable မှာရှိမယ်ဟုတ်မယ်နော် explanation ကခုနပြောပြီးပြီ NA ဒီနားမှာရှိမယ် Now explain stress လုပ်တယ်ဆိုတော့ P ပြီးထွက်တဲ့ဟာကိုပြောတာ explain အဲ့ဒါကိုနားထောင်ကြည့်ဘယ်နားမှာ P ထွက်ထားလဲ yes explain ဒီနေရာမှာ P ထွက်ထားတယ် second syllable ကိုနောက်တစ်ခု behavior behavior so ဒီနေရာဟုတ်မယ်နော်နောက်တစ်ခု verb ဆိုရင် behave yes the same ဒီနေရာမှာပဲထွက်မယ်ချဲ့လို့နောက်တစ်ခုက invitation take အဲ့နေရာမှာချဲ့လို့ဖိရတယ်ရမယ်နော်နောက် invite ဒါဆိုရင်လည်း second syllable မှာချဲ့ stress လုပ်ထားတယ်ရမယ်နော် okay နောက်တစ်ခု decision here okay so decide second syllable and then student first syllable and then studied ဒါလည်း first syllable မှာ stress လုပ်ထားတယ် now collection so this part and then collect တူပဲ second syllable မှာနော် first ရှိမယ်နောက်တစ်ခု argumentရမယ်နော် so verb မှာလည်း argue ဆိုတော့ ဒီညမှာဖိတာမှာ and then discussion yes this part okay and then discuss second syllable မှာ stress လုပ်ထားမယ်ရမယ်နော် so ဒီဘက်ချမ်း fame ကတော့တစ်လုံးလုံးမှာ stress ရှိတယ်ရမယ်နော် famous ဒီမှာကျတော့ရှေ့ရ syllable မှာရှိတယ် stress ကနောက်တစ်ခု difference yes ရှေ့ဆုံးနေရာမှာရှိမယ် and then different ဒါလည်းတူပဲရှေ့ဆုံးဒီ di အဲ့နေရာမှာရှိ different ရမယ်နော်ပြီးရင် expense expense ဆိုမှထောက်လေ expense လို့လွတ်လိုက်တယ်ဆိုတော့ဒီမှာ pence ရောက်တော့မှ stress ဆုံးတယ် expense ရမယ်နော်နောက်တစ်ခုက expensive ဒါလည်းဒီ pen အဲ့ညမှာပဲ stress လုပ်ထားမယ်နောက်တစ်ခုက danger နောက်တစ်ခုက dangerous ဒါဆိုရင်လည်း dangerous ဒီညမှာချေဖြစ်နောက်တစ်ခုက success so sex ရောက်မှာချေဖြစ် right so successful ဒါလည်းတူပဲချေ sex မှာဖြစ်မယ်နောက် music so mu မှာချေဖြစ်တာ okay နော် so musical ဆိုတဲ့ချေရှေ့ဆုံးမှာပဲရှိ musical now kindness kind ရမယ်နော်ဒီမှာရှိမယ်နောက်ဒီဘက်မှာဆိုတော့ kind တစ်လုံးနဲ့မှာဆိုရင်တော့တစ်လုံးလုံးချေ stress ရှိ now possibility so ability ညမှာရှိမယ် possible ဆိုရင်တော့ချေ ဒီရှေ့ဆုံးညမှာရှိမယ် plausible ရမယ်နော် now help ဒါတော့ချေတစ်လုံးလုံးမှာ stress ရှိမယ် help now healthy so health မှာချေ p ရတယ် healthy so ရမယ်နော်
so what တွေအကုန်လုံးရဲ့ stress တွေဘယ်မှာရှိလဲဆိုတာလည်းသိသွားပြီဆိုတော့အတန်ထွက်ကြည့်တဲ့အခါမှာကိုယ့်ကိုပြင်ပြီးတော့ဒီရဲ့အတိုင်းကျွန်တော်ခုနကြားခဲ့တဲ့ audio တွေအတိုင်းကိုယ့်ကိုပြန်ပြီးတော့ practice ပြန်လုပ်ကြည့်မယ်ရမယ်နော်အတန်ကို stress ထည့်ပြီးတော့ဖတ်မယ် so ဒါလေးရမယ်နော် so ဒီထဲမှာမသိဘူးမသိရဲ့ meaning တော့မရှိတော့ဘူးထင်တယ် reservation ကကျွန်တော် booking နဲ့တူနေပါပဲသူကအဲ့လိုတစ်ခုခုကိုတည်တံ့ဖယ်ခိုင်းတာချမ်းလက်ခိုင်းတာ reserve ဒါ noun နဲ့ verb ပဲကွာသွားတယ် behavior ကကျွန်တော်အပြုအမူကိုပြောတာ behave ဆိုပြုအမူတွေပေါ့ verb နဲ့ noun ကကျွန်တော် meaning တူပဲ invite ဆိုရင်ကျွန်တော်ဖိတ်ခေါ်သည် and then argue ကကျွန်တော်ရန်ဖြစ်တာပြောတာနော် and then ဒီဘက်ချမ်းမှာဆိုရင် expense ကပြောပြီးပြီ3 way expenses ဆိုရင်ကြတော့ဈေးကြီးတော့ကျန်တာတော့ကျွန်တော်တီးပြီးသားရပါ so ဒါလေးရမယ်နော် okay so ကျွန်တော်ဒါလေးရပြီဆိုတော့ let's go to number 4 so listen to some sentences with words from the chart say the same thing with the word in the other form then listen compare and repeat so ကျွန်တော် instruction မှာပြောထားလဲဆိုတော့ so ကျွန်တော်ခု audio နားထောင်မယ်အဲ့မှာဆိုရင် sentences အချို့ပါမယ် with words from the chart so ကျွန်တော်ခုနအပေါ်ကလုပ်ခဲ့တဲ့ chart တွေကစကားလုံးလေးထည့်သုံးသွားတဲ့ဒီ sentences ကိုနားထောင်ရမယ်ပြီးရင် say the same thing with the word in the other form so သူပြောတဲ့ sentence ကိုပဲကျွန်တော်ဒီအဓိပ္ပာယ်အတိုင်းပဲပြန်ပြောမယ်ဒါပေမဲ့ကျွန်တော်ဒီပြောချင်တာ word form ကိုချင်းခိုင်းတာပေါ့အဲ့ဒီစကားလုံးမှာနောက် form တစ်မျိုးပြောခိုင်းတာဥပမာ तू က noun form နဲ့ပြောထားရဆိုရင်ကိုကဒီ sentence ကို verb form နဲ့ပြန်ပြင်ရတာမျိုး adjective form နဲ့ပြင်ရတာမျိုးပုံစံမျိုးပြောရရမယ်နော် so အောက်မှာ example တွေလည်းပေးထားရဲကြည့်ကြည့်အောင် so သူ့ရဲ့ original sentence သူပေးထားတဲ့ sentence က I collect postcards so သူ့ရဲ့ meaning ကငါက postcards တွေကိုစုတယ်ပေါ့စုဆောင်းတယ်ဒါက तू က collect က verb form နဲ့ပေးထားတယ် right so ကျွန်တော်ဒါကိုအဓိပ္ပာယ် sentence ရဲ့အဓိပ္ပာယ်လည်းမပြောက်သွားအောင်မပြောင်းသွားအောင်ပဲကျွန်တော်ဒီဟာကို သူကဒီဘက်မှာ noun form နဲ့ချိန်လိုက်တယ် so I have a collection of postcards so ငါမှာဒီ postcard တွေအစုလိုက်ပေါ့စုထားတဲ့ postcard တွေအစုလိုက်ရှိတယ်ဆိုဒီမှာဆိုရင် collect ကို collection ပြောင်းလာတာရှိတယ် sentence နဲ့ခုလေးပဲတိတ်မကွာတူတူပဲပေါ့ so ချယ်တို့လည်းအဲ့လိုခုဒီနားထောင်ပြီးတော့အဲ့ပေးထားတဲ့ sentence ကိုပဲချယ် form ပြောင်းပြီးတော့ပြောခိုင်းတာတိတ်ပဲတူတူပဲ work ကလည်းဒီ work ပဲဖြစ်ရမယ် collect ဆိုရင်သူ့ရဲ့noun form ဖြစ်ဖြစ် adjective form ဖြစ်ဖြစ်ပေါ့ဒီလိုပြောင်းလာတာပဲရှိမယ်ဟုတ်ပါနော်တဖြင့်တခြားစကားလုံးမပြောင်းအောင်ဒီပေးထားတဲ့စကားလုံးကိုမှ form ချိန်ပြီးပြောခိုင်းတာ so ချယ်ပြောတဲ့အခါမှာကျတော့ဒီစကားလုံးတစ်လုံးနဲ့ပဲကွက်ပြီး form ချိန်လို့မရဘူးဒီမှာဆိုရင်ဒါကို I ဒီ collect နေရာမှာ collection postcards ဒါဆိုအဓိပ္ပာယ်မရှိဘူးလေ so ချယ် noun ထည့်မယ်ဆိုရင် noun နဲ့တင်းကြော်ရဲချယ်တင်းကြော်ရဲသူ့ရဲ့ဒီ sentence structure တော့နည်းနည်းပြန်ပြောင်းပေးရမှာပေါ့ရမယ်နော် so example တစ်ကြောင်းကြည့်ပြီးပြီဆိုတော့ချယ်ကိုယ်တိုင်လုပ်ကြည့်ရအောင် so let's listen first 6.10 Different word forms 1. I collect postcards. I have a collection of postcards. 2. I've never wanted fame. okay so ဒီမှာဆိုရင် I've never wanted fame so ဒီမှာသူသုံးထားတဲ့ worker အပေါ်က chart ထည့်ရပဲဖြစ်မယ်yes fame ကိုသုံးရတယ်ဆိုတော့သူက noun form နဲ့သုံးထားတယ် so ချယ်ဒီ sentence ကို adjective ပြောင်းမလား verb ပြောင်းမလားဘယ်လိုပြောင်းလဲအဆင်ပြေ fame မှာချယ်အပေါ်မှာ box ထဲမှာလည်းပါတယ်သူနဲ့ပေးထားတဲ့ adjective ပဲရှိရ right so သူရဲ့ sentence က I've never wanted fame so ငါဘယ်တော့မှဒီနာမည်ကြားမှုကိုနာမည်ကြီးတာကိုမလိုချင်ခဲ့ဘူးပေါ့ so အဲ့ဒါကိုချယ် adjective နဲ့ပြောင်းရင်းမယ်ဆိုတော့ဘယ်လိုဖြစ်သွားမလဲစဉ်းစားကြည့်မယ်နော် I've never wanted to be famous. okay so သူဒီမှာအဖြေပြောလိုက်ပြီဆိုတော့ကိုယ့်ကိုပြန်တိုက်ကြည့်မယ် so သူပြန်ပြောလိုက်တာက I've never wanted to be famous so ကျတော့ဒီမှာ adjective ပြောင်းတော့မယ်ဆိုရင်ကျတော့အရှိမဒီ I miss စာရှိရမယ်ပေါ့ have to be တခုခုအဲ့တော့ဒီမှာ I miss စာမထည့်တော့ဘဲနဲ့ to be famous ဆိုသွားလိုက်တာ I've never wanted fame ကို I've never wanted to be famous ဆိုတော့ပုံစံမျိုးပြောင်းသွားတယ်နားလည်မယ်နော် okay so the next sentence 3. Can we discuss your work? okay so can we discuss your work so ဒီမှာ behind work ကdiscuss behind so ဒီမှာရှာကြည့်မယ်ဆိုရင်ချက်ဒီတွေကဟာပဲကြည့်ပြီးတော့ပြောရုံပဲ so discuss ကိုကြည့်လိုက်တော့သူ့ရဲ့သူသုံးရတာက verb form so ချက်ပြောင်းမှာကnoun form ပြောင်းရမယ် so ဘယ်လိုပြောင်းမလဲ
can we discuss your work ကို noun form နဲ့ဒီ discussion နဲ့ထည့်ပြီးရေးချင်ဘယ်လိုရေးမလဲ Okay ဆက်စဉ်းစားခြင်းပေးထားရင်တော့ကိုယ့်အကိုစဉ်းစားကြည့်မယ်ပြီးတော့မှသူ့ audio ကအဖြစ်နဲ့ပြန်ပြီး check လုပ်ကြည့် Okay so let's check Can we have a discussion about your work? You hear? Yeah, no. So can we have a discussion about your work? So have a discussion. So if you're charity now, so about your work, me alone about that be on how time no yamla, hijilo yamla, hinamulo yamla. So they be to do it. Can we discuss your work ne? Can we have a discussion about your work? No. Okay, next one. 4. Is he behaving okay? Okay, so the be word don't know. Behaving. So is he behaving okay? So behaving so do ga mala don't know. For ma ing ထည့်လိုက်တာ Right? So ချေတို့က noun နဲ့သုံးမယ် behavior နဲ့သုံးမယ်ဆိုတော့ဘယ်လိုပြောင်း behavior ပြောင်းမယ်လို့သိသွားပြီ sentence မှာချေဘယ်နေရာမှာဘယ်လိုပြောင်းမလို့သိတယ် Is he behaving okay? Now behavior ထည့်မယ်ဆိုရင်ဘယ်နာပြောင်း Let's check. Is his behavior okay? Okay. So ချေ his behavior သုံးလိုက်တယ်အပေါ်မှာကျတော့ is he behaving okay? ဒီမှာကျတော့ is his behavior okay? So ချေ noun ချိန်မှာ pronoun ကလိုက်တာပေါ့ his behavior. So he behavior မရှိဘူးလေ he နဲ့ကျတော့ verb လိုက်တယ်အဲ့ဒီမှာက noun နဲ့မဟုတ်လို့ရှိရ pronoun ထည့်လိုက်တယ်ရမယ်နော် Okay, next one. 5. Health is very important. Health ကိုသုံးရတယ် health is very important. So ဒါကို healthy ပြောင်းတယ် So ချေ healthy is very important ဒီလိုထည့်လို့တော့မရအောင် So ဒီ health နေရာမှာ noun ကနေ adjective ပြောင်းမယ်ဆို sentence ကိုချေဘယ်လိုလှည့်ရင်းဘယ်လိုပြောင်းရင်းစဉ်းပြေမယ်စဉ်းစားကြည့်မယ် It's important to be healthy. Okay, no? So it's important to be healthy. So healthy is very important လို့ချေရေးလို့မရတော့စာကြောင်းကိုပဲအဓိပ္ပာယ်မပြောင်းအောင်เนาะအရှင်းနောက်ထည့်လိုက်တာ It is important to be healthy. It's very important to be healthy ဒီလိုလေးရအစင်းမျိုးမှဆိုရသူကဒီမှာ very မထည့်တာဘူး It's very important to be healthy. နောက်မှာ so adjective သုံးရင် to be healthy အပေါ်မှာ to be famous ဒီလိုတွေ့ခဲ့ပြီရမယ်เนาะ Okay, so number 6. 6. It's time for a decision. So in here they use decision. So decision သုံးသွားရဲဆိုတော့ချေ decide ကိုပြောင်းနေရ decide နဲ့ပြောင်းမယ်ဆိုရင်ဘယ်လိုပြောင်းမလဲသူရဲ့ sentence က it's time for a decision. Okay, so let's check. It's time to decide. ဒီလောက်ကတော့လွဲပါတယ် right? So for a decision နေရာမှာချေ verb ထည့်မယ်ဆိုရှေ့မှာချေ to plus verb 1 form နဲ့တော့အများကြီး so to decide it's time to decide it's time for a decision အခုလုံးတူတူပဲရမယ်နော် form ပဲကွာအောင် So next one. 7. I'm not very good at music. So ဒီမှာသုံးရတာကyes music. So music ကိုချေပြောင်းမှာက musical adjective ပြောင်း So I'm not very good at music. So ဒါကို adjective ဖြစ်အောင်ဘယ်လိုပြောင်းမလဲ Let's listen. I'm not very musical. Yeah, no? I'm not very musical. So they be I'm not very good at music နဲ့တူတူပဲငါဒီ musical နဲ့အရင်အကျွမ်းတော်ဝင်မရှိဘူးမတော်ဘူးပေါ့ရမယ်နော် Okay, so the last one. 8. We often argue. So we often argue. First နဲ့သုံးထားတယ် argue. So ချေပြောင်းမှာက noun အနေနဲ့ပြောင်းမယ် So how will we change? So let's check. We often have arguments. Okay. So we often argue. So မကြာခဏရန်ဖြစ်လေရှိရန်ဖြစ်တတ်တယ်ပေါ့ So သူက noun form ပြောင်းလိုက်တော့ချေရှိမှာ have verb ထည့်လိုက်မယ် We often have
so have noun မှာဆိုတော့ verb like sorry noun လိုက်လို့ရပြီ so arguments so the argument မှာဆို s ထည့်ပေးမယ်မကြာခဏရန်ဖြစ်မှုတွေရှိတတ်တယ်ရှိတယ်ပေါ့ we often have arguments ရမယ်နော်အကုန်လုံးမမှန်ရင်တော့မချို့ပုံစံ structure ဘယ်လိုပြောင်းလဲဆိုတာသိပြီနော် so ကိုကဒီ sentence ကိုချို့ sentence တစ်ချောင်း verb form နဲ့လာရင် verb form နဲ့ပဲမဟုတ်ဘူးသူ့ရဲ့ဒီအဲ့စကားလုံးတစ်လုံးရဲ့ verb form ချို့ noun form နဲ့ change ပြီး sentence ကိုပြင်ရေးလို့ရတယ် adjective နဲ့ရတယ် so အမျိုးမျိုးလှည့်ရေးလို့ရတယ်အဓိပ္ပာယ်ကလုံးဝမပြောင်းသွားဘူး form ပဲပြောင်းသွားမှာဒါကိုပြောချင်တာရမယ်နော် okay ဆိုတော့ကချို့ number 5ကိုဆက်ကြည့်အောင် number 5မှာဆိုရင် listen and repeat the words where is the stress so ချို့ပေးရတဲ့ words တွေကိုနားထောင်ပြီးတော့ repeat တစ်ခါလိုက်လုပ်မယ်ပြီးရင် stress ကဘာမှလဲဆိုတော့ထောင်းကနားချို့ stress ရှာခိုင်းနေ so မြင်တာပြီးမယ်ပေါ့အဲစာအုပ်ထဲမှာကိုယ့်ဒီစကားလုံးလေးကိုချို့စာအုပ်ဖတ်စာအုပ်မရှိရတဲ့တွေပေါ့နော် PDF file နဲ့ကြည့်ရတဲ့တွေဆိုရင်စာအုပ်ထဲမှာကိုယ့်ကိုစကားလုံးချရေးလိုက်မယ်ရေးပြီးတော့မှ stress နေအောင်ကိုယ့်ကိုမြင်တာခဲ့ပြန်ကြည့်ရင်လည်းမှတ်မိအောင်ပေါ့ရမယ်နော် okay so ဒီမှာတော့သူကအကန့်လေးခွဲပေးထားတယ်3ခုပါမယ်3ပိုင်းပါမယ်ပထမဆုံးကခေါင်းစဉ်လေးပေးထားတယ် two syllable nouns and adjectives so two syllable ကချို့ပြီးပြီးတာအတန်အတွက်ကိုတွေ့ so အတန်နှစ်တန်ပါတဲ့ noun အနေနဲ့ adjective တွေပေးထားတယ်နောက်တစ်ခုက two syllable verbs so two syllable ပါတဲ့ verbs တွေပါမယ်နောက်ဆုံးတစ်ခုက nouns ending in tion and sin so noun ဟိုမှာသူက tion နဲ့ဆုံးတဲ့ဟာရယ် sin နဲ့ဆုံးတဲ့ဟာရယ်ပေးထားရယ် so ဒီ words တွေအကုန်လုံးကိုချဲလို့နားထောင်မယ်တခါရ repeat လိုက်လုပ်မယ်နော်ပြီးတော့တခါရ stress တွေ underline ထားခဲ့ပြီးတော့မှချဲလို့ပြန်ပြီးတော့တူတိုက်ကြည့်ကြမယ်ဟုတ်မလား okay so let's start 6.11 Word stress. Two-syllable nouns and adjectives. Nouns. Danger. repeat after that Kindness. Critic. Artist. Difference. Adjectives. Healthy. Friendly. Famous. Different. Two-syllable verbs. Invite. Explain. Discuss. Employ. Decide. Compete. Nouns ending in shun and jun. Invitation. Explanation. Competition. Ambition. Decision. okay so ချဲလို့အားထောင်မိသားပြီး repeat လိုက်လုပ်ပြီးပြီဆိုတော့ stress တွေရှာကြည့်အောင် so ရင်ဆုံး two syllable nouns တွေသွားမယ် nouns တွေမှာဆို the first one is danger so where's the stress yes the first syllable danger okay and then kindness yes kind the first syllable and then critic so critic ရဲ့ meaning ကိုချဲလို့မသိဘူးဆိုရင်သူက noun เนาะ noun ဆိုတော့သူကဘာကိုပြောချင်တာလဲဆိုအပြည့်ရှာတဲ့သူဝေဖန်တဲ့သူပြောတာ critic ရမယ်နော် critic so ဒီမှာဆိုရင် critic so ဒီမှာလဲ first syllable မှာ stress ရှိမယ် and then artist now the difference first syllable difference and then adjective မှာဆိုရင် healthy yes the first syllable healthy okay and then friendly friend so ဒီတလုံးလုံးပါနော် friendly so two syllables or their first syllable ဒီကြည့်ပါ now famous yes famous first syllable and then different first syllable
and then 2 syllable verbs. So invite. So what's the stress? Invite. Invite mode. Invite, right? So fight ma cherry shime. Now explain. Yes, second syllable ma shime, and then discuss. Yes, second syllable, and then employ. Employ လို့ မထွက်ဘူး employ ဆိုတော့နောက်မှာရှိတယ်ဒါအလုပ်ခံဒီ verb ကိုတွေ့ရမယ်နော် Now decide. Yes, second syllable, and then compete. Second syllable compete က ရှင်းပြရင်ဒီပေါ့ရမယ်နော် Now nouns ending in Sean and John. So invitation လို့ မထွက်ဘူးနော် invite လို့မထွက်ဘူးဒီမှာဆိုရင် noun မှာ invitation DVI ညမှာတဝက်ပဲထွက်မယ်နော် invitation ဆိုဒီမှာဆိုရင် take ဒီညမှာထည့်လို့ရှိမယ် stress and then explanation nation ဆိုဒီမှာပဲရှိမယ် now computation so you're here and then ambition just ambition. Okay, the last one, decision. So where's the stress? Decision. So here, CI နောက်နေရာမှာချက်ရှိ decision. ရမယ်နော် So ဒီမှာတော့ချက်တော်တော်များများတော့တည်ပြီးတဲ့ words တွေပဲ So critic တစ်လုံးလောက်ပဲရှိမယ်ထင်တယ် Right? Okay, so အောက်မှာသူ question တစ်ခုပေးထားတယ် Can you think of any other words to go in each group? So ဒီ group တစ်ခုချင်းစီမှာထပ်ထည့်လို့ရမယ် any other words တခြားစကားလုံးတွေစဉ်းစားမိတာတဲ့ So ဒါတော့ကိုယ့်ရဲ့ own opinion ပေါ့နော်ကိုယ့်ကို own thinking နဲ့စဉ်းစားကြည့်မယ် So 2 syllable ဆိုတော့ 2 syllable noun ဖြစ်ရမယ် noun ဆို noun ပေါ့အတန်နှစ်တန်ပါမယ် So ဘာ words တွေရှိမလဲအဲ့ဒီပြောမှာကိုယ်ထပ်ပြီးတော့ practice ပို့ရခြင်း stress ပါတစ်ခါလေးရှာကြည့်ရမယ်နော်ဒါတော့ကိုယ့်ကို group တစ်ခုချင်းစီမှာအားရင်ဘယ် words တွေထပ်ပြီးထည့်လို့ရမယ်သူ့ရဲ့ဒီ rule နဲ့ကိုက်မဲ့ဟာပေါ့ group ရဲ့ rule နဲ့ကိုက်မဲ့ဟာတွေတက်ထည့်လို့ရတယ် Okay နော် So ဒီထိရတော့ချေတို့ပြီးဆိုတော့ရမယ်နော် Okay So ချေတို့နောက်တစ်မျက်နှာကြည့်ကြည့်အောင် So နောက်တစ်မျက်နှာကချေတို့ reading ရောက်ပြီ reading and speaking the not so distant past Okay now so the not so distant past So အရန်ကိုချေတို့မဝေးသေးတဲ့ the not so distant past ဆိုအရန်မဝေးกว่าသေးတဲ့အတိတ်ပေါ့ Okay, wait a minute. So, I got here number 1 ကြည့်ကြည့်အောင် 1မှာဘာလို့ခိုင်းတာလဲဆိုတော့ There is a saying that history repeats itself. What does this mean? Can you think of any examples? So, sayings ဆိုတော့ဒီစကားပုံပေါ့နော်ဆိုရတဲ့ခုရှိရဲ့စကားပုံတစ်ခုရှိရဲ့ that history repeats itself. So တွေ့ရတဲ့ပဲhistory repeat itself ဆိုတော့တူဒီတမိုင်းရပဲတူပြန်ပြီးတော့ဖြစ်နေတာပေါ့ So what does this mean? So ဘယ်လိုထင်သေးလဲသူရဲ့ meaning ကို And can you think of any examples? ဘာဒီစကားပုံဘယ်လိုထင်လဲပြီးတော့ examples တွေစဉ်းစားလို့ရလား So စဉ်းစားကြည့်ပါဦး Example, what does this mean? So how do you think? Yes. So it means, this means, one similar events happen again and again. So history repeat itself. So the event, similar events. History repeats itself. So I will write down. So this means like one similar events happen again and again. Similar events history repeats itself.
So can you think of any examples guys or it's up to you ကိုယ့်ကိုစဉ်းစားကြည့် Okay now so let's go to number 2 read and listen to breaking news answer the questions so read and listen so ကျွန်တော်တခါရဲ့ listening audio နားထောင်ရင်းနဲ့တခါရဲ့ read လိုက်ဖတ်ကြည့်မယ် so breaking news ဆိုတော့ဒီဘက်ကဟာလေးကိုပေါ့ပြီး answer the questions so we have 2 questions here so let's read the questions first so number 1 what are the 3 new bulletins about and when did you last hear about these problems who were the people involved so ကျွန်တော်ဒီ reading တစ်ခုမဖတ်ခင်မှာ question ကိုအနည်းချင်းကျွန်တော်ဖတ်ထားမယ်ဆိုရင် question ကဘာကိုအဓိကဆိုလိုချင်တာလဲ reading ကရောဘာကိုပြောချင်လဲဆိုတော့ကျွန်တော်အနည်းချင်းတော့သိတော့ရမယ်နော် so နည်းနည်းဖတ်ကြည့်ရပါNow number 2ကကြရော does your country have any of these problems so ကျွန်တော်ဒီက breaking news မှာဆိုရင်ကျွန်တော်3 news bulletins ဆိုတော့3ခုလောက်ပါမယ် right ပြီးတော့ when did you last hear about these problems ဆိုတော့နောက်ဆုံးပဲအချိန်ကကြားခဲ့ရတယ် and who were the people involved ပါဝင်တဲ့လူတွေကဘယ်သူတွေလဲပေါ့နော် and then does your country have any of these problems so တဲ့နိုင်ငံမှာဒီလိုပြဿနာတွေရှိလားဆို question ကကျွန်တော်နှစ်ခုလေးဆိုပေမဲ့ကြားထဲမှာအတူလေးပါတယ် so တခါလေးကျွန်တော်ဖတ်ကြည့်အောင် read and listen so let's listen and read together 6.12 Breaking news. The West has sent more soldiers to Iraq. Enemy fighters there have captured and executed the leader of the Western Army. More refugees have tried to enter the country after the government announced that no more will be allowed in. One leader has already built a wall to try and keep foreigners out. There have been more protests against high government taxes. Protesters say that ordinary people are paying too much tax because the rich have found ways to avoid paying theirs. Okay, so ကျွန်တော် breaking news ဆိုတဲ့အတိုင်းပဲသတင်းတွေဖတ်နားထောင်မှုတော့ကျွန်တော်နောက်မှာဒီသတင်းတွင်ပါတီးလုံးရှိရလေ exciting song အဲ့လိုမျိုးစိတ်လှုပ်ရှားစရာကောင်းတဲ့အနောက်ကအတန်ထည့်ရတယ် So do you guys usually watch news ဆိုပုံမှန်ရောကျွန်တော်ဒီ news တွေကြည့်ပြလားနားထောင်ပြလား Maybe from radio or TV something like that so ကျွန်တော် news တွေကတော့နားထောင်ပြီးရင်တော့ကောင်းတာပေါ့ကိုယ့်ရဲ့နိုင်ငံအကြောင်းရောနောက်ကမ္ဘာအကြောင်းရောပေါ့ so it's for general knowledge right so I know နားထောင်ကြည့်ပါ okay so လောလောဆယ်ကျွန်တော်စာကိုပြန်သွားရအောင်ဆိုတော့ breaking news ကိုကျွန်တော်ဖတ်ပြီးသွားပြီဆိုတော့ဒါတော့သူကတော့ဖတ်သွားမြင်တယ်ပေါ့နော်ဆိုတော့ကျွန်တော်တစ်ခေါက်နားလည်အောင်ပြန်ဖတ်ကြည့်အောင် so အရင်အပေါ်ဆုံးခေါင်းစဉ်ကနေစသွားမယ်ဆိုတော့ the past in the present breaking news so ကျွန်တော်ဒီမှာသူပြောရတယ်မယ်3 news bulletins ဆိုတော့3ခုပါမယ် so the first one ကသူ title လေးနဲ့ပြီးထားတယ်သူရဲ့သက်ဆိုင်တဲ့ခေါင်းစဉ်ပေါ့ so the West has sent more soldiers to Iraq so ဒီမှာဆိုရင် Iraq ကိုကျွန်တော် West ကနေပြီး soldiers တွေကိုပို့လိုက်ပြီပေါ့ထပ်ပို့လိုက်ပြီ so enemy fighters there have captured and executed the leader of the Western Army so ဒီမှာဆိုရင် capture ကကျွန်တော်ဖမ်းဆီးတာပေါ့ and then executed mean kill someone so ကျွန်တော်တပ်ပစ်တာကွပ်မျက်ပစ်တာလို့ပေါ့ရမယ်နော်ဒါမှဆိုရင် Western Army ရဲ့ leader ကိုတဲ့ဒီ enemy fighters တွေကနေပြီးတော့ဖမ်းဆီးပြီးတော့တပ်ပြီးသွားပြီပေါ့တပ်ပစ်လိုက်ပြီဒါ one ပေါ့ now two မှာဆိုရင် more refugees have tried to enter the country after the government announced that no more will be allowed in so refugees mean ခိုးဝင်သူတွေအတွက်မသိရင်တစ်ခါရှယ်ဆောက်ထဲမှာ meaning ကိုတစ်ခါထည့်ရေးထားမယ်နော် so ထပ်ပြီးဒီခိုးဝင်သူတွေကထပ်ပြီးတော့ဒီနိုင်ငံထဲဝင်ရောက်ဖို့ကြိုးစားလာရဲ့ after the government announced that no more will be allowed in so အစိုးရထပ်ပြီးတော့လက်မခံတော့ဘူးလို့ကြေညာလိုက်တဲ့အခါမှာပို့ပြီးတော့ဝင်ဖို့ကြိုးစားကြရပေါ့ so one leader has already built a wall to try and keep foreigners out so leader တယောက်ကဆိုရင်ဒီ already built a wall ဆိုနိုင်ငံတစ်ခုတိစောက်လိုက်ပြီပေါ့ဘာလို့ခုလဲဆိုတော့ to try and keep foreigners out so ဒီပြင်ပလူတွေ foreigners တွေမလာအောင်တားဖို့အတွက်ဒီနိုင်ငံကြီးကိုတိစောက်လိုက်တယ်တဲ့ okay နော်
and then နောက်ဆုံးတစ်ခု number 3မှာဆိုရင် there have been more protests against high government taxes. So you guys know protest, right? So protest mean ဆန္ဒပြပွဲတွေပေါ့ဆန္ဒပြပွဲတွေပို့ပြီးတော့များလာတယ် against ဘယ်လိုလဲဆိုတော့ high government taxes. So ဒီအစိုးရကောက်တဲ့ဒီအခွန်တွေပေါ့အခွန်ငွေတွေကအရင်မြင့်တဲ့အတွက်ကြောင့်များရအောင်အဲ့ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆန္ဒပြပွဲတွေအများကြီးရှိလာတယ်ဖြစ်လာတယ် So protesters say that ordinary people are paying too much tax because the rich have found ways to avoid paying theirs. So ဒီဆန္ဒပြတဲ့လူတွေကဘာပြောလဲဆိုတော့ ordinary people ဆိုတာတာမန်လူတန်းစားတွေကဒီအခွန်တွေအများကြီးပေးဆောင်နေရတယ်ပေါ့ဘာလို့လဲဆိုတော့ the rich have found ways to avoid paying theirs. So လူချမ်းသာတွေကကျတော့သူတို့ရဲ့ဒီ tax တွေမပေးရဖို့အတွက်သူတို့ကညီညာနေရှာတွေ့ပြီးတော့သူတို့က avoid လုပ်တယ်ရှောင်တယ်ပေါ့နော်မပေးကြဘူးအဲ့တော့ဒီအောက်က ordinary people တွေကပို့ပြီးတော့ပေးရတယ်ဆိုတော့ကျွန်တော်ဒီလောက်ပဲပေါ့နော် breaking news တုံးခုမှာအတူလေးတွေပေါ့So breaking news ဆိုတော့ရုပ်တရက်ကြားပြဝင်တဲ့ breaking news ဆိုတော့အရှိကြီးမပြောဘူးလေပုံမှန်ဆိုတော့ကျွန်တော်ခေါင်းစဉ်လေးရဲ့သူ့ရဲ့ main point ပေါ့ဒီ main information လောက်ပဲပြောရတာဆိုတော့သုံးခုလုံးကျွန်တော်ဖတ်ပြီးသွားပြီနားလည်ထောင်ပြီးပြီဒိတ်ပဲလည်းတခြားသိပြီဆိုတော့ question and answer နှစ်ခုရှိတယ်ဆိုတော့ကိုယ့်ကိုဖြေလေးစဉ်းစားပြီးတော့ဖြေကြည့်ပါဦး Okay, so you like beating it, no? So okay, so the first question. So what are the 3 news bulletins about? So by down it. So ပထမဆုံးတစ်ခုက yes fighting in Iraq. So အားရမှာသူတို့စစ်ဖြစ်နေတာပေါ့စစ်တိုက်နေတယ် and then နောက်တစ်ခုဆိုရင် refugees အကြောင်းရောက်ပါ right refugees and leaders building walls to keep people out. So လူတွေထပ်မဝင်လာအောင်သူတို့ build walls တွေဆောက်တဲ့အကြောင်းဟုတ်တယ်နော်နောက်ဆုံးတစ်ခုက protests about rich people avoiding tax. So ဒါကတော့ကိုဒီဖတ်လိုက်တဲ့ခေါင်းစဉ်ပေါ်နားလည်သူတို့ဘာသာပြန်ပြီးရေးလို့ရတယ်နောက်ဆုံးတစ်ခုကကျွန်တော်ဒီဆန္ဒပြပွဲအကြောင်းခွန်နေနဲ့ပတ်သက်ပြီးတော့ဆန္ဒပြပွဲအကြောင်း right so သုံးခုကဒါကိုပြော so 3 bulletins about ဆိုပြီးဒီအပေါ်ကခေါင်းစဉ်အညီတဲ့ဟာကြီးကိုပြန်မကူးလာနဲ့နော်ကိုနားလဲသူတို့ပြန်ပြီးတော့ဒီ serial အောင်ပေါ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပြန်ရေးလို့ရတယ် okay so နောက်တစ်ခုက when did you last hear about these problems so ဒါကတော့ up to you so ဒီအကြောင်းကိုကြားဘူးတဲ့သူလည်းရှိမယ်မကြားဘူးတဲ့သူလည်းရှိမယ်ကြားဘူးတဲ့သူတွေကတော့နောက်ဆုံးဘယ်တော့ကြားခဲ့ဘူးလဲပေါ့ဒီအကြောင်း and who were the people involved ဆိုတော့ပါဝင်တဲ့သူတွေကဘယ်သူတွေလဲတဲ့ so ဒီအကြောင်းအရာအသေးစိတ်သိရတဲ့လူတွေဆိုရင်ဘယ်လိုပါဝင်သေးလဲပါညာပေါ့ဒါတော့
သိရတူတွေပေါ့ဒါမယ်နော်ဒါ question ကြီးကချဲတို့ own answer ထည့်လို့ရတယ် okay နောက်နံပါတ်2မှာဆိုရင်လည်းဒါလည်းကိုယ့်ရဲ့ own answer own thinking ပဲဆို does your country have any of these problems so ဒီသုံးခုလုံးနဲ့ပတ်သက်ပြီးစဉ်းစားနေရတယ်ဒီသုံးချက်မှာဆိုရင်ကိုယ့်ရဲ့နိုင်ငံနဲ့ကိုက်ညာဘယ်အချက်ရှိလဲဘယ်ပြဿနာမျိုးရှိလဲဆိုတာကိုစဉ်းစားပြီးတော့ရေးလို့ရတယ်ညမယ်နော် okay so ကျွန်တော်နံပါတ်2အတွက်ကဖတ်ပြီးပြီ question တွေလည်းဖြေပြီးပြီဆိုတော့နံပါတ်3ဆက်သွားမယ် so နံပါတ်3မှာဆိုရင် read same old problems and the Romans in Britain what is often surprising about ancient history answer the questions so ကျွန်တော်ဒီမှာဆိုရင် same old problems ဆိုတဲ့ခေါင်းစဉ်နဲ့ the Romans in Britain ကိုဖတ်ပါတဲ့ပြီးရင် what is often surprising about ancient history so ကျွန်တော်ဒီသမိုင်းကြောင်းအဟောင်းတွေပေါ့နော် ancient history နဲ့ပတ်သက်ပြီးတော့တဲ့ဒီ surprising ဖြစ်စရာကဘာရှိလဲပေါ့ဘာအကြောင်းလာရှိလဲ answer the questions so questions လေးဖြေပါတဲ့ဆိုအောက်မှာ we have 5 questions so အရင်ဆုံးသုံးတဲ့ question လေးတွေကိုဖတ်ကြည့်အောင် so what was modern Iraq called 2000 years ago so modern Iraq တွေကိုခြေလို့လွန်ခဲ့နှစ်2000လောက်ကဘယ်လိုခေါ်လဲတဲ့ and then why were God refugees try to get into the Roman Empire so God refugees ရတဲ့ God ကခြေလို့ German တွေဒီမျိုးပဲเนาะ so God ဒီ refugees ရဘာလို့ဒီ Roman Empire တွေကိုဝင်ဖို့ကြိုးစားရတယ် okay เนาะ and then which Roman Empire built a wall to try and keep foreigners out yeah เนาะ number 4 why were taxes so high in ancient Rome how did rich people avoid them so ဘာလို့ဒီအခွန်ကြီးကအရင်ဒီ ancient time ancient Roman မှာဆိုရင် ancient Rome မှာဆိုရင်ဘာလို့အရင်ဒီအခွန်ကြီးတွေမြင့်လာတယ်ပေါ့ and then ပြီးရင် how did rich people avoid them so ဒီလူချမ်းသာတွေရောဒါတွေဘယ်လိုရှောင်ခဲ့လဲပေါ့ဒါနဲ့ပတ်သက်ပြီးတော့အဖြေရှာမယ်နောက်ဆုံးတစ်ခုက why do many things in modern Britain come from the ancient Romans so အခု modern Britain မှာရှိတဲ့အရာတော်တော်များများကတဲ့ဘာလို့ဒီ ancient Romans တွေကနေတစ်ဆင့်လက်ဆင့်ကမ်းလာလဲပေါ့လာလဲပေါ့ so question တွေကိုကျွန်တော်အနေချင်းနားလည်သွားပြီဆိုတော့မှစဖတ်မယ် so နှစ်ခုဖတ်ရမယ်เนาะ same old problems ရဲ့နောက်တစ်ခုက the Romans in Britain ဆိုဒီနှစ်ပိုက်ပေါ့အဲ့မယ်เนาะ okay so ကျွန်တော်စပြီးတော့အရင်ဆုံးဖတ်ကြည့်အောင်